နိုင်ငံရေးကျင်းသားကိုတက်နွယ်ဟာထောင်ငါလူပီ9ရက်အကြာမှာပဲထောင်တွင်းကရရှိခဲ့တဲ့ဒဏ်ရာတွေနဲ့ဒီကနေ့မှာကွယ်လွန်သွားတယ်လို့အမဖြစ်သူဒေါ်မာလာနွယ်ကပြောပါတယ်။သူကထောင်လိုင်းရဲ့26ဘုခင်ညွတ်တက်ကနေဖမ်းတာ။အဲ့လိုစဖမ်းတဲ့ကသူ့မှာနှိမ့်တာသူ့နှိမ့်ဆက်ပါ။အရှိရသွားတယ်ဆိုရင်အပေါ်သွားရောအောက်သွားရောလုံးဝမရှိတော့အောင်ကိုဒီဘုခင်ညွတ်တက်ကနေရိုက်ချိုးထားပါတယ်။နောက်တစ်ခါသူ့မိမျိုးစုံနဲ့ဆက်တဲ့ကြောင့်မလို့သူ့ရဲ့အာယုံကြောတွေအကုန်လုံးချိုယွင်းနေပြီးတော့ဒေါ်မာလာနွယ်ပြောပြသွားတာဖြစ်ပါတယ်။2000ခုနှစ်မှာကိုတက်နယ်ကိုလက်နက်မှုတွေနဲ့ဆွဆဲဖမ်းဆီးခဲ့ပါတယ်။အဲဒီနောက်မှာတော့ပုံမှန်39မြင်းဆောင်1 13မြင်းဆောင1စတဲ့ပုံမှန်တွေနဲ့ဆွဲဆူခဲ့ပြီးတော့ထောင်နယ်တဲ့တဲ့ကျွန်းချမှတ်ခဲ့တာပါ။အဲဒီနောက်စင်းနဲ့အချင်းကြခံပြီးလွတ်ငင်းခွင့်နဲ့ပြန်လွတ်လာတာဖြစ်ပါတယ်။ကိုတက်နယ်ဟာအသေးရောဂါကိုခံစားနေရတာဖြစ်ပြီးတော့လွတ်လာတာနဲ့ဆေးရုံမှာကုသခဲ့ပေမဲ့မသက်သာပဲကွယ်လွန်သွားတာပါ။စစ်ကြောရေးကာလမှာထောင်လိုင်းကြီးတွေနှိပ်စက်တဲ့ဒဏ်တွေကြောင့်အာယုံကြောများထိခိုက်သွားတဲ့အတွက်လဲအင်းစိန်ထောင်ကနေဆေးရောဂါအထူးကုဆေးရုံကိုနှစ်ကြိမ်တက်ရောက်ခဲ့ရတယ်လို့ဒေါ်မာလာနယ်ကပြောပြပါရယ်ဒီဇင်ဘာလကကိုတက်နယ်ရဲ့ဆိုးရွားလာတဲ့ကျန်းမာရေးအခြေအနေတွေကြောင့်နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်းမြန်မာနိုင်ငံကအမြန်ဆုံးလွတ်ပေးဖို့တောင်းဆိုခဲ့ပါရယ်တမမောင်လေးလို့ပေါ့မတရားပုံမှန်တွေတက်ပြီးတော့ထောင်ထဲမှာနှိပ်စက်ငင်ပန်ပြီးတော့လူမျိုးတန်ခံနေရတယ်လို့မျိုးနောက်လူတွေကိုတော်တော်မျိုးဆက်ပြီးတော့မလုပ်ပါနဲ့တော့လို့ကွယ်လွန်သွားတဲ့နိုင်ငံရေးကျင်းသားကိုတက်နွယ်ရဲ့အမဒေါ်မာလာနွယ်ပါကိုတက်နွယ်ရဲ့ကျင်းတဲ့ယုတ်ကလပ်ကိုဒီကနေ့ညနေမှာရွေဝေးတုတ်တံကိုပို့ဆောင်ပြီးတော့အင်္ဂါနေ့မှာတကြုံမယ်လို့ဆိုပါတယ်နိုဝင်ဘာလကလည်းအစိုးရလူငင်းခွင့်နဲ့လွတ်လာတဲ့နိုင်ငံရေးကျင်းသားကိုစော်လင်းထွန်းကထောင်ကလွတ်ပြီးရဲပိန်းအကြံပါပဲကွယ်လွန်သွားခဲ့ပါတယ်